အေးအိမ်မှာဒီနေ့ရှိတာဟာလေးနဲ့ခောက်ဆွဲကြော်စားမှာပေါ့နော်ဒါတော့နင်းစီကြော်တဲ့နီးပါသူများတွေကြော်တာနဲ့တူချင်မှလည်းတူပါမယ်နော်ကြော်ဖို့ရန်လိုအပ်တဲ့ပစ္စည်းတွေအကြောင်းပြောရပထမကတော့ဒုအမကတော့ခောက်ဆွဲဖြစ်ပါတယ်ခောက်ဆွဲကိုအရင်ပြုတ်ပါမှာဖြစ်ပါတယ် ပြီးရင်တော့ဇက်တုန်နီပြီးလို့ရှိရင်ကိုကြိုက်နေတဲ့ရအသားနင်းစီကတော့ဇက်သားကိုတုံထားတာဖြစ်ပါတယ်ပြီးလို့ရှိရင်ကိုကြိုက်နေတဲ့ရအရွက်ဖြစ်ပါတယ်နင်းစီကတော့ broccoli ရယ် cauliflower ရယ် cabbage ရယ်တုံထားတာဖြစ်ပါတယ်အယောင်လောက်တော့တချို့တည်းက carrot တုံပါတယ်ပြီးလို့ရှိရင် spring onion ဇက်သုန်မိတ်လေးပါထည့်ထားမှာဖြစ်ပါတယ်အဲ့ဒါတော့လိုအပ်တဲ့အရွက်တွေပါပေါ့နော် ဒီနေ့အတွက်အရသာကတော့သုံးထားကြတာခနောစက်သားမုတ်ဖြစ်နေပြီးတော့ခယူစီရဲ့ပြီးတော့မှဂိုတင်းနေကြတော့စပစ်အစီတင်တဲ့လောက်ထားနဲ့စီကိုသုံးထားတာဖြစ်ပါတယ်စီပူပြီးအိုးပူပြီးဆိုလို့ရှိရင်စီအနေငယ်လေးထည့်ပြီးတော့မှကျမတို့ဇက်သွန်ဇက်သွန်နေတော့ဖြစ်ကုန်ပြီးဇက်သားကိုအရင်ကြော်မှာဖြစ်ပါတယ်ပေါ့နော် ကျတာကြပြီးလို့ခံစားရပြီဆိုလို့ရှိရင်တော့ကျမတို့ဇက်သွန်ကိုထည့်မှာဖြစ်ပါတယ်ဇက်သွန်ကိုကြတော့နူးယုံလေးထည့်ပြီးတော့မှကျမတို့အရင်ပထမအဆင့်အနေနဲ့ရိုးကြောမှာဖြစ်ပါတယ်ဇက်သွန်ရဲ့အချိုတက်ကိုအချိုတက်လာအနက်လာယူတာဖြစ်ပါတယ်ပေါ့နော် စတိုင်ရဲ့ဇက်သွန်နီရဲ့ပြီးပြီဆိုလို့ရှိရင်တော့ကျမတို့စီစဉ်ထားတဲ့အစင်သစ်လောက်ထားတဲ့အသီးအရွက်ကိုထည့်လိုက်ဖို့ပဲကျန်ပါတော့တယ်အသီးအရံဖြစ်ကုန်ပြီအေးဒီအရွက်၃မျိုးပေါ့နော်နောက်တစ်ခုကဇက်သွန်ဇက်သွန်အောင်ဖြစ်ကုန်ပြီဇက်သွန်မေးကြတော့ကျမတို့နောက်ဆုံးမှထည့်မှာဖြစ်တယ်ဒီနေရာမှာနောက်ထပ်တစ်ခုနင်းစီပြောချင်တာက carrot ထည့်မယ်ဆိုအရင်ပူလာသွားမှာဖြစ်ပါတယ်အိမ်မှာ carrot ကုန်လို့ဒါလေးပဲသုံးလိုက်ပါတယ်ပြီးလို့ရှိရင်ဟိုကနေကတော့ပေါ်ပြထားတဲ့ ပြီးရင်တော့ခောက်ဆွဲပြုတ်ထားတဲ့ခောက်ဆွဲကိုထည့်ပြီးတော့မှရိုးမှွေပြီးတော့မှနမနစ်တော့မဟုတ်၃မိနစ်ကျမတို့ရွက်နဲ့စီနဲ့အဲ့ဒီခောက်ဆွဲနဲ့ရိုးပြီးတော့ပြီးသွားပြီဆိုလို့ရှိရင်တော့နောက်ဆုံးမှဇက်သွန်လေးလေးတွေထည့်ပြီးလို့ရှိရင်တော့မွေးမွေးလေးနဲ့အရသာရှိရှိလေးနဲ့ရိုးရိုးရှင်းရှင်းခောက်ဆွဲကြော်လေးရပါပြီဒါတော့နင်းစီကြော်စားတဲ့ခောက်ဆွဲကြော်လေးပါ ဗီဒီယိုကိုကြည့်ရှုအားပေးတဲ့သူတယောက်စီတိုင်းတယောက်စီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်နင်းစီရဲ့ page ကိုလည်းလာရောက်အလာရောက်ဖို့တဲ့အလေခေါ်ပါတယ်နော် page ရဲ့ link ကတော့ဒီ description အောက်မှာရှိပါတယ်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆောင်ကြရအောင်တတ်တာ